ဆရာနာသိမ်းပြီးနောက်ပိုင်းနိုင်ငံနှက်မှာတိုက်ပွဲပေါင်း4600ကျော်ထက်မနည်းဖြစ်ခဲ့ပါတယ်ဒီထဲမှာတိုက်ပွဲ3100ကျော်ထက်မနည်းဟာစစ်ကောင်စီနဲ့အီအိုတွေအကြားဖြစ်ခဲ့တာပါစစ်ကောင်စီနဲ့ဒေသခံကာကွယ်တပ်တွေအကြားမှာလည်းတိုက်ပွဲ1500ကျော်ထက်မနည်းဖြစ်ပွားခဲ့ပါတယ်အီအိုအချင်းချင်းကြားတိုက်ပွဲဖြစ်မှုတွေလည်းရှိခဲ့ပြီး42ကြိမ်ထက်မနည်းဖြစ်ခဲ့ပါတယ်တိုက်ပွဲပေါင်း4600ကျော်ထဲမှာအကြိမ်ကြီးအများဆုံးကကရင်ပြည်နယ်မှာဖြစ်ခဲ့ပါတယ်။တနင်္ဂနွေလုံးဖြစ်ခဲ့တဲ့တိုက်ပွဲအကြီးအတွက်ရဲ့ထောက်ဝက်ကျော်ဟာကရင်ပြည်နယ်မှာဖြစ်ခဲ့တယ်လို့ဆိုနိုင်ပါတယ်။တနင်္ဂနွေလုံးအတိုင်းအတာနဲ့နှိုင်းယှဉ်ရင်စကိုင်းတိုင်းကတိုက်ပွဲဖြစ်မှုဒုတိယအများဆုံးနေရာမှာရှိပါတယ်တနင်္ဂနွေလုံးဖြစ်ခဲ့တဲ့တိုက်ပွဲတွေရဲ့66ရာခိုင်နှုန်းကျော်ဟာစစ်ကောင်စီနဲ့ EAO တွေအကြားဖြစ်ခဲ့တာပါ32ရာခိုင်နှုန်းကတော့စစ်ကောင်စီနဲ့ဒေသခံကာကွယ်တပ်တွေအကြားဖြစ်ခဲ့တဲ့တိုက်ပွဲတွေဖြစ်ပါတယ်2022ခုနှစ်မေလအတွင်းမှာတော့စစ်ကောင်စီနဲ့ဒေသခံကာကွယ်တပ်ဖွဲ့တွေကြားတိုက်ပွဲတွေပုံမူပြင်းထန်ခဲ့ပါတယ်။မေ1ရက်ကနေ15ရက်အတွင်းတနင်္ဂနွေလုံးအနှံ့တိုက်ပွဲ120ကျော်ဖြစ်ခဲ့ပါတယ်။အဲ့ဒီအထက်မှာစစ်ကောင်စီနဲ့ဒေသခံကာကွယ်တပ်ဖွဲ့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲ104ကြိမ်ထက်မနည်းရှိခဲ့ပါတယ်။တိုက်ပွဲတွေဖြစ်ခဲ့တဲ့ဒေသတွေမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှု32ကြိမ်ထက်မနည်းရှိခဲ့ပါတယ်။ဒါအပြင်လေ5900ကျော်ထက်မနည်းလဲမိရှုဖြက်စီခံခဲ့ရပါတယ်။